ကားလေးပြီးပါအားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်ပွဲတက်ဝတ်စုံလေးတစ်စုံကိုကျွန်တော်ရဲ့ fan တွေပေါ့နော်မင်္ဂလေးတွေပဲဖြစ်နေပါစေဒါမှမဟုတ် LGBT ရဲ့ဖြစ်နေစင်တွေဟိုကျွန်တော် site မိတဲ့လူပေါ့နော်ကျွန်တော် site နဲ့ quality ကြားတဲ့လူဆိုပို့အဆင်ပြေပါပါကျွန်တော်ဒါကခါပေါ့ခါဆိုရင်ကျွန်တော် level တွေကိုတစ်ဖက်တန်းလိုက်ရင်ကျွန်တော်ဒါ29လောက်တော့ရှိပါတယ်ခါ29လောက်ရှိတယ်အရှေ့ကတော့ဒါ photo ကခေါင်းလောက်ဝင် style ပါနောက်ပြီးတော့ဒါကတော့ကျွန်တော်ပွဲတက်ဝတ်စုံအိမ်လေးပါเนาะကျွန်တော်အရင်မြင်လို့ပါတယ်သိထားပါတယ်เนาะသိထားတဲ့ဟာမှာလက်ပေါင်းအခွားလေးနဲ့အမဲရောင်လေးပေါ့ဒီဟာတစုံကိုကျွန်တော်အိမ်နဲ့ဗာမှုကိုကျွန်တော်လက်ဆောင်ပေးမယ်အဲ့ဒီကျွန်တော်ရဲ့ဒီ post out မှာဒီ post လေးကို sharing လုပ်သွားပေးပါနောက်ပြီးတော့ရလို့မှတ်လေးမှတ်ပေးပါအားထမမှာကျွန်တော်အရင်တိုင်းမယ်ကျွန်တော်မဲလေး cancel မှတ်နိုင်ပြီးမယ်နိုင်ပြီးတော့ပေါက်တဲ့လူကိုကျွန်တော် messenger နေသွားပြောမယ်ဖုန်းနံပါတ်တောင်းမယ်ပြီးတဲ့ခါကျရင်ကျွန်တော် delivery နဲ့ပို့ပေးမယ် delivery ကိုကိုယ်အောက်ခံပါပါအဓိကတော့ဒီပေါက်တဲ့လူကဒီ post ကို share ထားတဲ့လူဖြစ်ကြပါမယ်เนาะဒီမှာเนาะကျွန်တော်တို့တခါဝတ်လေးတွေပါเนาะအဲ့ဒါလေးဟို LGBT ရဖြစ်စင်မိန်ကလေးတွေရပဲဖြစ်စင်เนาะတော်တဲ့ site လေးဆို free site လေးပေါ့